ဒီမှာနိုင်ငံအမျိုးသားပို့ကုန်မဟာဗျူဟာရဲ့ခီးတွန်းလုပ်ငန်းကဏ္ဍထဲမှာပါဝင်တဲ့ကရားပြည်နယ်ခီးတွန်းလုပ်ငန်းစီမံကိန်းတည်ထောင်မှုကော်မတီတတိယကျင်းစီဝေကိုအေဗီလာ 27 ခေတ္တကဏ္ဍမှာအမျိုးသားပို့ကုန်မဟာဗျူဟာရဲ့အဓိကဦးစားပေးကဏ္ဍများထဲမှာဝန်ဆောင်မှုကဏ္ဍတရနေနဲ့ပါဝင်နေတဲ့ကရားပြည်နယ်ရဲ့ခေတ္တကဏ္ဍဖွံ့ဖြိုးတိုးတက်ရေးစီမံကိန်းကို2014ခုနှစ်စက်တင်ဘာလမှစတင်ကနေသာလန်ဗနာထင်းရန်မုံငွေဖွဲ့သုံး ကရားပြည်နယ်ဗဟိုဘျူးအားလုံးပါဝင်နိုင်တဲ့ခရီးသွားလုပ်ငန်းစီမံကိန်းကိုဒေသခံအတိုင်းဝန်များအကျိုးမြတ်ရရှိရတဲ့ခရီးသွားလုပ်ငန်းမှတဆင့်မြန်မာနိုင်ငံတွင်လူမှုစီးပွားရေးဖွံ့ဖြိုးတိုးတက်စေဖို့နဲ့အလောက်ကိုင်ခွင့်လန်းများဖန်တီးပေးနိုင်ပြီးဒေသခံအတိုင်းရင်းသားပြည်သူတွေလူမှုစီးပွားဘဝပုံမှုဖွံ့ဖြိုးတိုးတက်စေရေးအတွက်အခုလိုဆောင်ရွက်ခြင်းဖြစ်တယ်လို့သိရပါတယ်။အမျိုးသ
ကျွန်တော်တို့နိုင်ငံမှာရှိတဲ့ဒီစီဝါကူတန်းဝန်ကြီးဌာနရဲ့တခြားစီဝါရေးနဲ့ဆိုင်တဲ့ဝန်ကြီးဌာနတွေရဲ့ဒီအဓိကတော့ပုဂ္ဂလိကလုပ်ငန်းရှင်တွေနဲ့ဆွေးနွေးတိုင်ပင်ပြီးတော့မှပို့ကုန်မြင့်တင်မှုအတွက်ဘယ်ကဏ္ဍတွေကိုရွေးချယ်တင်တယ်လဲဆိုတာကိုအလုံးယုံဆွေးနွေးပွဲအသုံးချိန်လုပ်ပြီးမှရွေးတယ်ရွေးပြီးတော့ရရှိတဲ့အချက်လက်ပေါ်မှာမှအဲ့ဒီကဏ္ဍတွေဘယ်
dia ni success story bo no kau ne namuna project phet la me phet la yin di atwet jong ko mudi pi lo tacha nai ngan tacha niya ri bo no tacha niya ri ko le jano ru set pi lo to che taw wo yi yoe de da chang di lo akunyi ri le set pe bo atwet da phait kho tha de akunyi ri le set pe bo shi de shi yin tacha do data ri ko le to che pi lo account phor taw ma phet par de အခုကျမတဲ့ကယားပြည်နယ်ခရီးသွားကဏ္ဍဖွံ့ဖြိုးတိုးတက်ရေးစီမံကိန်းဆိုင်ရာကြီးကြပ်မှုကော်မတီတတိယအကြိမ်လုပ်ငန်းညှိနှိုင်းအစည်းအဝေးမှာကယားပြည်နယ်ဟိုတယ်လုပ်ငန်းရှင်များအသင်းစားသောက်ဆိုင်လုပ်ငန်းရှင်များအသင်းနဲ့အဲလန်းညော်အသင်းများအားလည်းစမ်းဆောင်ရင်းမြှင့်တင်တဲ့လုပ်ငန်းများဖြစ်စေဖို့ကူညီဆောင်ရွက်ပေးဖို့ရှိသလိုဤပညာပိုင်းအရာလိုအပ်တဲ့အကူအညီများနဲ့ဒေသတွင်းခရီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်စေရေးအတွက်ဒေသခံပြည်သူများအားအသိပညာပေးမှုအပိုင်းမှာလည်းယခုထပ်ပိုမှုဆောင်ရွက်သွားဖို့ရှိတယ်လို့သိရပါတယ်ဒီနေ့ဆွနီဘက်မှာတင်ပြဖို့အချက်3ချက်ရှိပါတယ်။အဲ3ချက်ကတော့ project steering committee အတွင်းမှုဖြစ်တဲ့အတွက်နံပါတ်1ကတော့ normalize တွေပြောင်းဖို့ပေါ့။နံပါတ်2ချက်ကတော့ IDB Berlin နဲ့ကျွန်တော်တို့ခုနကကျွန်တော်တင်ပြတဲ့ message ဝင်ပေါက်ကဝင်လာမဲ့ဧည့်သည်တွေများလာခဲ့လို့ရှိရင်စဉ်းစားရရပေါ့။ဟိုကျွန်တော်တို့ license ရတဲ့ဧည့်လမ်းညုံကကရပြည်နယ်ဒီပြည်နယ်လုံးမှာ9ဦးပဲရှိတယ်။အဲနောက်ပြီးတော့ regional ဟို regional ဆိုတာကျွန်တော်တို့ပြည်နယ်အစိုးရရဲ့လမ်းညုံမှုနဲ့ဖွင့်ထားတဲ့ဟိုပါကျွန်တော်တို့ဟိုတက်ကြီးဝင်းကြီးဌာနကနေဥဆောင်ပြီးတော့ဖွင့်ထားတဲ့ကျွန်တော် guide တင်နန်းကြတော့လေ109ယောက်ရှိတယ်အားလုံးပေါင်း114ယောက်ရှိတယ်ဒုဝင်သူညာတော့လေကျွန်တော်စီမှာမှတ်ပုံတင်ထားတဲ့စီးရင်အရာ18ဦးပဲရှိတယ်အဲ့တော့ကျွန်တော်ကဒီအင်းနဲ့အားနဲ့ဝင်လာမဲ့တိုးတွေအတွက်ကိုပြင်ဆင်ဖို့ရအတွက်ကျွန်တော်ဒီ guide တွေကိုမွမ်းမံတင်နန်းပေးခြင်းတယ်အဲ့ပေးခြင်းတဲ့အတွက်သူတို့ဆီကနည်းပညာကျွန်တော်ရခြင်းတယ်အဲ့ဒီဥစားကိုကျွန်တော်ဒုတိယအချက်အနေနဲ့တင်ပြသွားမှာဖြစ်ပါတယ်တတိယအချက်ကတော့ကျွန်တော်တို့ကရပီနယ်အတွက်လိုအပ်နေတဲ့ brochure ခေါ်ကျွန်တော် pamphlet ပေါ့။နောက်အဲ့ pamphlet ကလေးကိုသူတို့ဆီကနည်းပညာနဲ့အဲကျွန်တော်တို့ဆီကကရပီနယ်ရဲ့မြေပုံလေးတွေပါမယ်။အဲပြီးရင်ကျွန်တော်တို့ရဲ့ hotel တွေပါမယ်။အဲနောက်ကျွန်တော်တို့ဒီ restaurant တွေပါမယ်။အဲကျွန်တော် tour operator တွေအဲနောက် lanky aquaway mine တွေ car taxi ကတွေစသဖြင့်ပေါ့။ဒါတွေကိုကျွန်တော်သူတို့နည်းပညာတောင်းဆိုထားပါတယ်။ကရပြည်နယ်ဘဟုပြုအားလုံးပါဝင်နိုင်တဲ့ခီးသွားလုပ်ငန်းစီမံကိန်းကိုနယ်သာလန်ဘဟုထိန်ရမုံဝေအဖွဲ့သော NDF3 ရဲ့အစီအစဉ်အားစီးပွားရေးနှင့်ကုတန်းရဝယ်ရေးဝန်ကြီးဌာနဟိုတယ်နှင့်ခီးသွားလာရေးဝန်ကြီးဌာနနှင့်မြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသင်း UMDA တို့ပူးပေါင်းဆောင်ရွက်လျက်ရှိပြီးစီမံကိန်းကာလ3နှစ်အတွင်းကရပြည်နယ်ခီးသွားလုပ်ငန်းရေရှည်ဖွံ့ဖြိုးတိုးတက်စေရေးအတွက်အလေးထားဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။မြန်မာရုံမြင့်တန်ကြားသတင်းနောက်မိုးကြိုလိုက်နေပြီးတော့မှသတင်းရယူထားခြင်းဖြစ်ပါတယ်ရှင်။